ဟယ်လိုအားလုံးမင်္ဂလာပါအရှင်အပမှာဒီတရမိတ်ကပ်ပြင်တဲ့ဗီဒီယိုတွေတင်တာများပြီဆိုတော့ဒီတပတ်မှာအသားရေလှပဖို့အတွက်လိုင်းနိုင်ရမယ့်အချက်ကလေးတွေကိုပြောပြမှာပဲဖြစ်ပါတယ်ကဲဒါဆိုလို့ရှင်စလိုက်မယ်နော်ဒီနေ့မှာတော့ဒီတရအပိုင်း၃ပိုင်းခွဲပြီးတော့ပြောပြမှာပဲဖြစ်ပါတယ် ပထမအဦးဆုံးအပိုင်းမှာတော့လှပပြီးတော့ဂလိုးဖြစ်စေတဲ့အစားအစာတွေစားသုံးဖို့အဲလေ့ကျင့်မြန်လေးပုံမှန်လုပ်ပေးဖို့ကအရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်တဲ့အကြောင်းလေးကိုပြောပြသွားမှာပဲဖြစ်ပါတယ်။အစားအသောက်အပိုင်းမှာပထမဆုံးပြောချင်တာကတော့ရေပါ။ရေကဒီခန္ဓာကိုယ်အတွင်းမှာရှိတဲ့အဆိပ်အတောက်တွေကိုလျှင်လျှင်မြန်မြန်ဆက်ထုတ်ပေးနိုင်တဲ့အတွက်ကြောင့်မလို့ခန္ဓာကိုယ်အတွက်အကောင်းဆ
ပြီးတော့ရင်တော့ဒီဒီတို့က clay mask တုံးပေးမယ်ဒီ clay mask ဆိုတဲ့အရာကမျက်နှာပြင်ပေါ်မှာရှိတဲ့အစီအပိုတွေနဲ့အညစ်အကြေးတွေကိုတန့်စင်ပေးရုံသာမကပဲနဲ့ bacteria တွေကိုပါသူကတတ်ပေးနိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ clay mask ကိုတစ်ပတ်တစ်ချိန်လောက်ပုံမှန်လေးတုံးပေးသင့်ပါတယ်တကယ်လို့ကိုယ့်ရဲ့မျက်နှာမှာဝက်ထန်တွေအများကြီးရှိနေတယ်ဆိုလို့ရှိရင်တော့ရမ်းပြီးတော့ကုတာမျိုးနော်ဆဲမီတော်လေးတွေနဲ့ရမ်းပြီးကုတာမျိုးမလုပ်ဖဲနဲ့ဆရာဝန်နဲ့တက်ကျွမ်းတဲ့ဆရာဝန်နဲ့တိုင်ပင်ပြီးပြပါလို့အကြံပေးချင်ပါတယ်တတိယအပိုင်းဖြစ်တဲ့နောက်ဆုံးအပိုင်းမှာတော့ဒီဒီတို့ကအသားကြီးလှပပြီးတော့ glow ဖြစ်ဖို့အတွက်ဆိုလို့ရှိရင် skin care routine တစ်ခုကိုနေ့စဉ်နေ့တိုင်းပုံမှန်လေးလုပ်သွားပေးဖို့လိုအပ်ပါတယ်skin care routine တွေကတော့တစ်နေ့ကိုမျက်နှာတစ်ချိန်ညတစ်ချိန်မျက်နှာတစ်ပြေးဖို့လိုအပ်ပါတယ်။ညဘက်မျက်နှာတစ်တဲ့အခါမှာမျက်နှာမတိတ်ခင်ကိုလိမ့်ထားတဲ့ makeup တွေကိုတည်တည်ချာချာ makeup remover နဲ့ဖြတ်ပြီးမှမျက်နှာတစ်ပြေးပါ။ပြီးွားလို့ရှိရင်ကိုယ်အသားရည်နဲ့တင့်တော်တဲ့မျက်နှာတစ်စီတစ်ခုခုကိုသုံးပါ။ကိုတိုက်ဆက်ပြားနဲ့မျက်နှာတက်တာမျိုးတွေကိုရှောင်ကျဉ်ပေးရပါမယ်။နောက်ပြီးတော့ညနေတုပ်ပွားကိုတစ်ပတ်တစ်ကြိမ်နှဲပေးဖို့လိုအပ်ပါတယ်။ညနေတုပ်ပွားနဲ့ညနာတုပ်တဲ့အခါမှာလည်းအကြမ်းမတိုင်းပွတ်တိုက်ပြီးတော့တုပ်တာမျိုးမလုပ်ဘဲနဲ့ဖွဖွာလေးပုတ်ပြီးတော့သုံးပေးပါမယ်။ဒီဒီကတော့ညနေတုပ်ပွားကိုတစ်ပတ်တစ်ကြိမ်နှဲဖို့အတွက်ဒီဒီအတွက်ကအဆင်မပြေရာဖြစ်တဲ့အတွက်ကြောင့်မို့လို့အနက်မပါတဲ့တ िश ူးလေးတွေနဲ့ညနာတုပ်လေးရှိပါတယ်။ညနာတက်ပြီးတဲ့အခါတိုင်းမှာဒီဒီတို့ကတိုနာတစ်ခုခုသုံးပေးဖို့လိုအပ်ပါတယ်။တိုနာသုံးပြီးွားလို့ရှိရင်တော့ moisturizer ကောင်းကောင်းလေးတစ်ခုရေဓာတ်ပြည့်အောင်လို့လိမ့်ဖို့လိုအပ်ပါတယ် moisturizer သုံးတဲ့အခါမှာကိုယ့်ရဲ့လယ်ဘင်းကိုလည်း moisturizer လိမ့်ဖို့မမေ့ရအောင်နော်နောက်တစ်ချက်ကတော့မျက်နှာပြင်ပေါ်မှာရှိတဲ့ cell တွေကိုဖယ်ရှားပေးဖို့အတွက် exfoliation လို့ခေါ်တဲ့ scrub လေးတွေကိုသုံးပေးဖို့လိုအပ်ပါတယ်ဒီလို scrub တွေကိုတစ်ပတ်တစ်ချိန်လောက်မဖြစ်မနေအနည်းဆုံးသုံးပေးပါတကယ်လို့ကို့မှာ scrub မရှိဘူးဆိုလို့ရှိရင်လည်းကို့မှာအိမ်မှာရှိတဲ့မျက်နှာတုပ်ပွားကိုရေဆွပြီးတော့မှစဝိုင်းပုံစံလေးလှည့်ပြီးတော့ scrub အနေနဲ့လုပ်ပေးလို့ရပါတယ်နောက်ဆုံးအချက်ကတော့ sunscreen ကိုနေ့စဉ်နေ့တိုင်းမှာမဖြစ်မနေလိမ့်ပေးဖို့လိုအပ်ပါတယ်။ဒီဒီကတော့ sunscreen ကို SPF 50 ပါတာလေးတွေရွေးပြီးသုံးတယ်။ဒီလိုမျိုး sunscreen ကဘာကြောင့်နေ့စဉ်နေ့တိုင်းလိမ့်ရမှာလဲဆိုလို့ရှိရင်ဒီကိုကအိမ်အပြင်မထွက်ဘူးဆိုရင်တော့မှပဲအိမ်ထဲမှာရှိရဒီလိုမီးရောင်တွေ TV screen တို့ဒါမှမဟုတ်လို့ရှိရင်လည်းဒီလို computer screen ဒီလို phone screen ကလာတဲ့ blue light တွေရအသားကြီးကိုပျက်စီးရဲ။အားကြောင့်ကိုကတကယ်လို့အိမ်အပြင်မထွက်ခဲ့ဘူးဆိုရင်တော့မှ sunscreen ကိုညဘက်မှာအိတ်ခင်အချိန်ထိလိမ့်ပေးဖို့လိုအပ်ပါတယ်။တကယ်လို့အပြင်သွားတဲ့အခါမှာလည်းနေမပူဆိုပြီးတော့ sunscreen မလိမ့်တာမျိုးတွေကိုရှောင်ပေးပါ။နေမပူပေမဲ့လည်းလေထဲမှာပါတဲ့UV ray တွေအသားကြီးကိုပျက်စီးစေရဖြစ်တဲ့အတွက်ကြောင့်မလို့ sunscreen ကိုနေ့စဉ်နေ့တိုင်းဘယ်ရာဒီဥတုမျိုးမှမဆိုလိမ့်ပေးဖို့လိုအပ်ပါတယ်။ဒါပေမဲ့တခုတတိထားရမှာက sunscreen လိမ့်ပြီးတော့ကိုကအိတ်လိုက်မယ်ဆိုလို့ရှိရင်ကိုရဲ့မျက်နှာမှာရှိတဲ့ချွေးပေါက်တွေကိုပိတ်စေနိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ဝက်ချန်ထွက်တာတွေပါဖြစ်နိုင်တယ်။အားကြောင့်ညဘက်အိတ်တဲ့အခါမှာတော့ဒီမျက်နှာလေးကိုတေချာလေးတက်ပြီးတော့မှအိတ်ပေးဖို့အကြံပေးချင်ပါတယ်။ကဲအခုဆိုလို့ရှိရင်ကျန်းမာလှပပြီးတော့မှ glow ဖြစ်စေမယ့်အသားရည်လေးရရှိဖို့အတွက်တည်တင်တည်တိုက်တဲ့အချက်ကလေးတွေကိုဒီဒီကအပိုင်းသုံးပိုင်းခွဲပြီးပြောပြပေးပြီဆိုတော့အကုန်လုံးအတွက်ဗဟုသုတရပြီးတော့အသုံးဝင်နိုင်မယ်လို့မျှော်လင့်ပါတယ်။ဒီဗီဒီယိုလေးကိုသဘောကျတယ်ဆိုလို့ရှင်လဲ like and share လေးလုပ်ပေးပါအောင်နော်။နောက်လာမယ့်အပတ်တွေမှာလည်းဒီဒီကဘလို့အလှပနဲ့ပတ်သက်တဲ့အကြောင်းအရာမျိုးလေးတွေကိုမျှဝေပေးအောင်မလဲဆိုတာကိုစောင့်ကြည့်ဖို့တိုက်တွန်းရင်းနဲ့ဒီဗီဒီယိုလေးကိုအဆုံးသတ်လိုက်ပါရစေ။အဲ့ဒါဆိုလို့ရှင်နောက်မှပြန်တွေ့မယ်။တတ်တာ။